မင်္ဂလာပါ။ Barmis Media Channel နဲ့ပြန်လည်ကြိုဆိုလိုက်ပါရစေ။တရက်2လ2022ခုနှစ်မနက်7နာရီခွဲအချိန်မှာ NASA အကောင်စီကဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဦးစီးတဲ့တက်မတော်စေဆိုးရကအာနာသိမ့်လိုက်ကြောင်းကို MRTV နဲ့မြဝတီသတင်းချန်နယ်ကနေရုတ်တရက်ကြေညာလိုက်ပါရစေ။ဖုန်းလိုင်းတွေနဲ့အင်တာနက်လိုင်းတွေဖြတ်တောက်ပြီးတနိုင်ငံလုံးအော်အော်တောင်းနေဖြစ်သွားခဲ့ရပါတယ်။အဆိုပါနေ့ရက်ကလွတ်တော်ပထမနေ့ရက်ဖြစ်ပေမဲ့လွတ်တော်အမတ်တွေကိုညီပြည်တော်ကစီပင်ရိတ်သာထဲမှာဖမ်းဆီးထိန်သိမ်းလိုက်ပါတော့တယ်။ဒါတွေမကားသေးပါဘူး။သက်ဆိုင်ရာတိုင်းနယ်ပြည်နယ်အသီးသီးကဝင်ကြီးချုပ်တွေကိုလည်းစစ်တပ်ကထိန်းချုပ်လိုက်ပါတော့တယ်။လူထုကောင်းဆောင်ဒေါ်ဆန်းစုကြည်ကိုသူမရဲ့နေအိမ်မှာကြံပါခေါ်တဲ့ဖုန်းနဲ့ရေဒီယိုလိုင်းတွေကိုဖြတ်တောက်တဲ့ဆက်သွယ်ရေးဆက်ထားရှိမှုသမရာကြီးဦးဝင်းမြင့်ကိုတဘာဝဘေးရနေပုံမှန်နဲ့တက်ပြီးနေအကျယ်ချုပ်ချလိုက်ပါတော့တယ်အထက်ပါနိုင်ငံခေါင်းဆောင်များနဲ့အတူ၎င်းတို့အနီးကကုရံတော်များရဲ့သတင်းအချက်လက်ကလည်းရုတ်တရက်ပျောက်ဆုံးသွားပါတော့တယ်ထို့ထဲမှာမှအမေစုရဲ့အနီးကကူရံတော်ချိန်ထက်အကြောင်းကိုဆက်လက်တင်ပြပေးသွားမှာပဲဖြစ်ပါရခင်ဗျာ ပြည်သက်များစုကို Cherry Tan လို့ပြောလိုက်တာနဲ့လူလူကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့အနီးကကူရံတော်အဖြစ်ပြင်းမြင်ကြမှာပါအလားတူပါပဲဒေါ်ဆန်းစုကြည်ဆိုတာနဲ့ချေထက်ကိုသူမနဲ့တွဲမြင်ရသည့်အထိချေရီထက်ကုံတရင်ကကြီးမာပါတယ်ချေရီထက်ဟာလူတုကောင်းဆောင်ဒေါ်ဆန်းစုကြည်အနေဖြင့်နိုင်ငံတော်အတိုင်းပင်ခံတာဝန်ထမ်းဆောင်ချိန်ကစပြီးသူမရဲ့အနာမှာအမြဲတစေရှိလာတဲ့ကာဝေးရေးဝန်ကြီးဌာနကဒါရိုက်ခန့်ရထားတဲ့အမျိုးသမီးကိုရံတော်တဦးပဲဖြစ်ပါတယ်လူတုကောင်းဆောင်ဒေါ်ဆန်းစုကြည်နာမှာအခြားသောအမျိုးသမီးကိုရံတော်တွေများစွာရှိပေမဲ့ချယ်ရီထက်ရဲ့ရုပ်ရည်ချောပေါ်လှပမှုပြက်သားပွင့်လင်းမှုတွေကြောင့်ပြည်သူလူထုကြမှာဆယ်လီတူးလို့ထင်ရှားလာပါတယ်။ဒါကြောင့်လဲသူမကိုဒေါ်အောင်ဆန်းစုကြည်နာကနှင်းစီနီလို့အများကတင်စားကြပါတယ်။ဘာကြောင့်လဲဆိုတော့သူမဟာလှပသလောက်တိုက်ခိုက်ရေးအင်မတန်ကျွမ်းကျင်တဲ့ပန်လေးတပွင့်ပဲဖြစ်ပါတယ်။တနည်းအားဖြင့်ဆိုရင်တော့ပရိသတ်ပရိသတ်တွေရဲ့အသေးကြော်လေးဆိုရင်လည်းမမှားပါဘူးခင်ဗျ။သူမဟာတနင်္သာရီဝင်ကြီးချုပ်ဟောင်းဒေါ်လဲလက်ခိုင်နဲ့လေးရင်ပေါ်မှာပရိပခတ်ဖြစ်ပြီးသူမကိုပို့ပြီးလူသိများလာခဲ့ပါတယ်။လူတုကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့အထူးယုံကြည်မှုရလာတဲ့ချယ်ရီတာဒေါ်ဆန်းစုကြည်ရဲ့ပြည်ရင်းပြပခီးစဉ်တိုင်းမှာအမြဲတစေကိုပါရှိလာခဲ့ပါတယ်ဒေါ်ဆန်းစုကြည်နေနဲ့လဲသူမရဲ့မိဘတွေကိုဒေါ်ဆန်းစုကြည်ရဲ့ခြံဖြစ်တဲ့လာရောင်တော့ကအိမ်အထိခေါ်ယူတွေ့ဆုံပြီးကိုချီးမြှင့်ခဲ့ပါတယ်ကိုရန်တော်တွေထဲမှာမှရှာရှာပါပါယခုလိုဂုဏ်ပြုခံရတာပါဒါတွေမကသေးပါဘူးခင်ဗျချယ်ရီထက်ရဲ့အသက်28နှစ်ပြည့်မွေးနေ့မှာသူမရဲ့မွေးနေ့လက်ဆောင်ဖြစ်ရွှေဆွဲကြိုးတကုံကိုလူတို့ကောင်းဆောင်ဒေါ်ဆန်းစုကြည်ကချေရီထက်ရဲ့လယ်ဘေးမှာကိုယ်တိုင်ကိုဆွဲပေးခဲ့ပါတယ်။သူမနဲ့လူတို့ကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့ပုံရိပ်တွေကကဘာတလွှားမှာအမြဲတမ်းထင်ဟပ်နေပါတယ်။သူမရဲ့ဆောင်ရွက်မှုတွေကြားထဲမှာလူတို့ကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့လုံခြုံရေးလိုက်ရင်းကားပေါ်ကပြုတ်ကျတာလေးတွေကတော့သူမအတွက်ပျော်စရာအခိုက်အတန့်ဖြစ်လာခဲ့ပါတယ်သူမဟာမေစုနီကိုကိုရံတော်ဖြစ်ကာဝေးရေးဝန်ကြီးဌာနကသူမကိုတာဝန်ပေးအပ်ခဲ့တာပါသူမရဲ့တာဝန်ကျေပြုံမှုတွေကြောင့်မူလဒုတကျက်အဆင့်ကနေကာဝေးရေးဝန်ကြီးမှယာဒုတဆင့်လူထုကောင်းဆောင်ဒေါ်ဆန်းစုကြည်ဤမေတ္တာရက်ခံချက်ကြောင့်နောက်ထပ်ယာဒုတဆင့်တိုးပေးပြီးတနည်းအားဖြင့်
နှစ်ပွင့်ယာတူတိုးမြင့်ခြင်းခံခဲ့ရပါတယ်ဒါဟာ Jump Promotion လို့ခေါ်တဲ့ပြည်ထောင်ဝန်ကြီးဌာနကရဲတွေထဲမှာထူးထူးခြားခြားဂုဏ်ပြုတိုးမြင့်ခြင်းခံရတဲ့ယာတူတစ်ခုပဲဖြစ်ပါတယ်သို့ပေမဲ့လေတရက်နှစ်လ2021ခုနှစ်မှာမနေ့၈နိုင်ဝဲချိန်မှာတမတော်ကာဝေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဦးစီးရဲ့တမတော်အစိုးရကအာနာသိမ့်လိုက်ကြောင်းကို MRTV နဲ့မြဝတီကနေကြေညာလိုက်ပါတော့တယ်ဖုန်းလိုင်းတွေနဲ့အင်တာနက်လိုင်းတွေဖြစ်တော့ပြီးတနိုင်ငံလုံးအုတ်အော်တောင်းနေဖြစ်သွားခဲ့ရပါတယ်အဲ့ဒီအချိန်ကရုံသွားချိန်ဖြစ်တဲ့အတွက်လဲဆိုင်တွေစားတောက်ကုန်ပစ္စည်းဆိုင်တွေမှာလူတွေကအခြေခံရိတ်တာတွေဝယ်ယူစုဆောင်းကြပါတော့တယ်ပြည်သူတွေအနေဖြင့်88ရေခင်းကာလမှာလဲအတွေ့အကြုံဆိုးဆိုးဝါးဝါတွေ့တုံခဲ့ဘူးတာမို့ယခုအချိန်မှာအကြောက်တရားနဲ့စုဆောင်းလာခြင်းဖြစ်ပါတော့တယ်အဆိုပါနေ့ရက်ကလွတ်တော်ပထမရက်ဖြစ်ပေမဲ့လွတ်တော်အမတ်တွေကိုနေပြည်တော်ကစီပင်ရိတ်တာပဲဖန်စီထိမ့်သိမ့်လိုက်ပါတော့တယ်သက်ဆိုင်ရာတိုင်းနယ်ပြည်နယ်အသီးသီးကဝင်ကြီးချုပ်တွေကိုလည်းစစ်တပ်ကထိန်းချုပ်လိုက်ပါတော့တယ်လူလူကောင်းဆောင်ဒေါန်ဆန်းစုကြည်ကိုနေအိမ်မှာဂျန်ပါလို့ခေါ်တဲ့ဖုန်းနဲ့ရေဒီယိုဖြတ်တောက်တဲ့ဆက်ထားရှိမှုသမရာကြီးဦးဝင်းမြင့်ကိုတဘာဝဘေးရနေပုံမှတက်ပြီးနေအိမ်အကျဲကျုံနဲ့ထားလိုက်ပါတော့တယ်အထက်ပါနိုင်ငံရေးခေါင်းဆောင်များနဲ့အတူ၎င်းတို့အနီးကကိုရံတော်များရဲ့တည်င်းချက်လက်များသည်လဲရုပ်တရက်ပျောက်ဆုံးသွားပါတော့တယ်ဒို့ဝိမဲ့လဲပြိတက်စိတ်ဝင်စားမှုအမြင့်ဆုံးရှိနေတဲ့လူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့သမရာကြီးဦးဝင်းမြင့်တို့ကိုထိမ့်သိမ့်ခံရပြီးနောက်ပိုင်းချယ်ရီထက်နဲ့ပတ်သက်ပြီးတည်င်းနှစ်ခုကထွက်ပေါ်လာပါတည်င်းနံပါတ်1ချယ်ရီထက်ကိုလူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့အတူဒီအခြေချုပ်ထားရှိရဆိုတဲ့သတင်းပါယခုချိန်ထိ Cherry Tha ဟာလူမှုကွန်ရက်ပေါ်မှာပျောက်ကွယ်နေတယ်လို့သူမနဲ့ပတ်သက်တဲ့အတိုင်းဝိုင်းကလည်းသူမနဲ့ယခုချိန်ထိအဆက်အသွယ်မရသေးဘူးလို့သိရှိရပါတယ်သတင်းနံပါတ်1အာနာသိမ့်ပြီးနောက်ပိုင်း Cherry Tha ကိုယာယီအခြေချုပ်နဲ့ထိမ့်သိမ့်ခံရပါတယ်3ရက်2လ202021ခုနှစ်မနေ့9နိုင်မှာ NASA အကောင်စီကခြေထက်ကိုခေါ်ယူစစ်ဆေးတယ်လို့သိရှိရပါတယ်။အဲဒီနောက်သူမကိုပြန်လွှတ်ပေးပြီး4ရက်2လ2021ခုနှစ်နေ့ရက်မှာထတိုးရာတို့နောက်ထပ်တပွင့်ဒူရဲမှုအဆင့်ကိုတိုးပေးလိုက်တယ်လို့နေပြည်တော်နဲ့ပတ်သက်တဲ့ရဲတိုင်းဝိုင်းကပြောပါတယ်။လက်ရှိမှာသမရအိန်တော်ရဲ့အနီးကပ်လုံခြုံရေးအဖြစ်တာဝန်ထမ်းဆောင်နေပြီးပုံမှန်လုပ်ငန်းဆောင်တာများကိုလှုပ်ဆောင်နေရလို့လည်းဆိုကြပါတယ်အကယ်၍သာဒီသတင်းသာမှန်ခဲ့ပါကအရင်ကတည်းကလူထုခေါင်းဆောင်ဒေါ်ဆန်းစုကြည်နာကိုကာကွယ်ရေးဝန်ကြီးဌာနကတမင်လူယုံထည့်လိုက်တာလို့မေးခွန်းထုတ်เสียဖြစ်နေပါတယ်ခင်ဗျာပရိသတ်ကြီးကရောဘလို့ထင်မြင်ယူဆပါသလဲကျွန်တော်ကတော့မေစုရဲ့အနီးကိုရကိုရတော်ဖြစ်အမြဲတမ်းတွေးမြင်ချင်ပါတယ်သူမအတွက်ထွက်လာတဲ့တည်င်းတွေဟာကောလာဟာလာတည်င်းတွေဖြစ်ပါစေလို့ပဲကျွန်တော်တို့ဆုတောင်းလိုက်ရပါရစေခင်ဗျာကျွန်တော်တို့ Bamis Media Channel မှာမိတ်ဆွေတို့အတွက်စိတ်ဝင်စားဖွယ်ရာတည်င်းအချက်လက်ဤပညာများကိုအစဉ်တင်ဆက်လျက်ရှိတာကြောင့်ကျွန်တော်တို့ channel လေးကို subscribe လုပ်ထားပေးဖို့ပြောပါရစေခင်ဗျာမင်္ဂလာရှိသောနေ့တွေများကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာကျွန်တော်တို့ရဲ့ຫນွေဦးတော်လှန်ရေးကြီးလဲအောင်မြင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ခင်ဗျာ Wave Mile